တော့ဒရင်စာဖတ်လိုက်ရတယ်ဒီနေ့ဒရင်စာတွေမှာเนาะအဲ့မှာအကြောင်းအရာလေးတခုပါဗျာဒီဒီကောတော့ဒီသူလူတို့တွေကိုအနိုင်ထက်ပြုကျင့်တဲ့ကိစ္စလေးတခုပေါ့အဲလည်းဒီပါတီလဲဆိုရင်ပြည်တော်စုကြာခိုင်နဲ့ဖွံ့ဖြိုးရေးပါတီကအချိန်တော့လောက်ခဲ့ဘူးလေအဲ့လိုလောက်ခဲ့ဘူးတဲ့အချိန်တော့ဗျာဖမ်းမဲ့လူရေးယူမဲ့လူကလည်းမရှိဘူးဒီနေ့တရေစာထဲမှာဖတ်လိုက်ရတာတော့ကျွန်တော်တွေ့လိုက်ရတာပေါ့ဗျာဒီကုစားလေးကရွှေသူကရွှေမန်းပေါ့သူကနေပြီးတော့တရေစာထဲမှာထုတ်ပြန်ချက်ကြေညာချက်တစ်ခုထုတ်လိုက်တယ်ဒီကြံ့ခိုင်ရေးနဲ့ဖွံ့ဖြိုးရေးပါတီကဒီသူလူလူပေါ်မှာအနိုင်နဲ့ပြုမယ်ဆိုလို့ရှိရင်သူကရေးယူမယ်လို့အဲ့လိုမျိုးဆိုထားတယ်ခင်ဗျာတန်ခတ်မယ်လို့ဆိုထားတယ်ကျွန်တော်ကလည်းအဲ့ဒါလေးကိုဖမ်းမိတဲ့အတွက်ဒီစာဆောင်လေးကိုမိတ္တူကိုးပြီးတော့ကျွန်တော်လည်းသိစေချင်တယ်ပေါ့ဗျာအဲ့ဒါကြောင့်ကျွန်တော်လိုက်ပြီးတော့ဖြန့်ဝေမိတယ်ကြာဒါကျွန်တော်စေရင်တော့ပေါ့နော်တည်စေရင်နဲ့စေရင်တော့လေးတခုကြောင့်ပါအဲ့ဒါလေးကိုကျွန်တော်လောက်ခဲ့မိတယ်ကြာ